ဒါနဲ့ဟောကျွန်တော်ကတော့ဆိုင်းဆိုင်းခန့်နိုင်ရပြိတ္တတယောက်နေလေကိုယ့်ကိုခံစားကြည့်ပြီးတော့ဆိုတော့ဆိုင်းဆိုင်းပါလို့ကျွန်တော်ကြိုက်နေပါလေ။ဘာလို့ကျွန်တော်သူ့ကိုကြိုက်တာဟုတ်လား။အဲ့တော့ဒါမဲ့ဟိုရွှေရှင်ကြီးပြိတ္တတယောက်နေလေ trailer မပြောနဲ့ poster ပုံလေးကြည့်တာနဲ့ပဲစိတ်ဝင်စားမယ်လို့ကျွန်တော်ထင်ပါတယ်။ဟိုကျွန်တော်ကတော့ layer တွေကိုလိုက်ကြည့်နေတဲ့သူဘယ်လောက်ထိ climate step သွားတယ်ဘယ်ချိန်တိုင်းဘယ်စကလုံးမှာဘယ်လို emphasize လုပ်တယ်ပေါ့နော်။အဲဘယ်ချိန်မှာတော့စကလုံးနဲ့မပြောဘဲနဲ့ဘာလို့မို့ expression နဲ့ acting ကို change လဲပေါ့နော်။ဒါတွေကြည့်တဲ့ချိန်မှာတော့တော်တော်လေးကိုချီးကျူးလောက်ပါတယ်။ရှေ့ရှိပြီးသားလူကိုကြောက်ဖို့စဉ်းစားပါနဲ့။ Hey ရမခမင်းရဲ့လူဆိုရင်ကို့လူကိုနိုင်အောင်ထိမ့်ပါပေါ့။သူနဲ့ကျွန်တော်နဲ့ဘာမှမဆက်ဘူး။ Sorry ကိုရမခ။ ကျေးဇူးပါအောင်ရှင်။ဘာမှလည်းတွေးနေပါလား။ဘယ်မှမအောင်။ဘယ်လိုပြောနေလဲ။ဘယ်မှမအောင်။တင်မဆွဲခံလိုက်ရလား။ရှင်တော့ဟာတို့ရလေဒေါ်ကြီးနာကျင်လို့អော်လိုက်တဲ့အတန်းကလည်းဟာကီတာသာအခုဒီမှာ director သူ့ကိုတင်ထားတဲ့ဟာကိုချီးကျင်းအပြင်ပေါ့သူ့ရဲ့ဒီလိုမျိုးသွားတဲ့ graphic ရပြောမယ်ဆိုရင် normal သွားနေတယ်ပေါ့နော် relax ဖြစ်နေတယ်ပြီးတော့ conflict ဖြစ်လာတယ်ပြန်ဆင်းတယ်ပြန်တက်တယ်ပြန်ဖြစ်နေပြန်တက်တယ်ပြန်ဖြစ်တယ်အဲ့ဒါတွေအများကြီးပါတဲ့အတွက်ကိုပရိသတ်ကဘယ်လိုပြောမလဲအိမ်သာတော်ထမသွားနိုင်ဘူးကွာသူဆွဲထားတာပေါ့နော်ဆိုတော့ဒါကခုနကပြောတဲ့ယတ္တပေါ့မမလို့ပြောရင်တော့တရုတ်ဆောင်တဲ့ယတ္တတွေပေါ့ဒီယတ္တတွေမျိုးလုံးနဲ့ပြတဲ့ယတ္တတို့အတန်နဲ့ပြောတဲ့ယတ္တာတို့ဒီ gesture ကိုနေခံထားနေပြတဲ့ယတ္တာတွေအများကြီးဒီညမှာတွေ့ရတာပေါ့နော်ဒါပါပဲပြောတို့ချီးကျူးအောင်ဆက်နေအောင်ချီးကျူးတင်ပါတယ်ကျွန်တော်တို့ကတော့ငငယ်လေးကဒီ hitch driver hitchcock တို့ကတော့ရဲခဲ့တဲ့ cycle တို့ကားတွေပေါ့နော် the birds ဆိုအဲ့လိုမျိုးကားတွေအများကြီးကြည့်ရတော့ hitchcock ကြီးကတော့ဒါတကယ်ဆရာကြီးပေါ့နော်တကယ် cycle ရိုက်တဲ့ချိန်မှာကားထဲမှာနာမည်ကြီး driver ထဲမှာပါတာပေါ့အဲဒီကားကိုကျွန်တော်ကဒီလောက်စိုက်ကိုကားကြီးလို့ကျွန်တော်မထင်ဘူးပေါ့လာတော့။ဟောရိုးရိုးတနာမဲအချစ်ပဲပေါ့နော်။အချစ်ကိုသူတစ်ခါတည်းချင်းနေပုံမျိုးဖြစ်မှာပေါ့ဆိုပြီးလာကြည့်လိုက်တာပေါ့နော်။ဒါပေမဲ့တကယ်ကြည့်လိုက်တဲ့ချိန်ကျမှဒီဆက်ကတကယ်ကို psychology ရော love ကော now one sided affairs love ကော theme မှာနောက်ပြီးတော့သူဘယ်လိုပြောမလဲ။အတင်းအဓမ္မပိုင်းဆိုင်ရှင်တော်ရောရတာတွေအများကြီးပဲ။အဲပြန်တွေးကြည့်မယ်ဆိုလို့ရှိရင်တော့တကယ်ပဲစိတ်ဝင်စားကြအောင်လဲဇက်ဖြစ်တဲ့အတွက်ကြီးတင်တာပေါ့နော်ဒီကားမျိုးကကောင်းပါတယ်ကျွန်တော်ကတော့ဘာပဲပြောဟိုကျွန်တော်ကတော့ layer တွေကိုလိုက်ကြည့်နေတဲ့အတွက်သူဘယ်လောက်ထိ climate step သွားတယ်ဘယ်ချိန်တိုင်းဘယ်စကလုံးမှာဘယ်လို emphasize လုပ်တယ်ပေါ့နော်အဲဘယ်ချိန်မှာတော့စကလုံးနဲ့မပြောဘဲနဲ့ဘာလို့မို့ expression နဲ့ acting ကို change လဲပေါ့နော်ဒါတွေကြည့်တဲ့ချိန်မှာတော့တော်တော်လေးကိုချီးကျူးလောက်ပါတယ်အခုဒီမှာတော့ဒီကားကိုကြည့်ကျွန်တော်ကတော့ရှေ့ရကားတွေကိုကျွန်တော်မကြည့်ဘူးပါတော်တော်လေးချစ်ထရေးလာတော့ပဲကျွန်တော်ကြည့်ဘူးတယ်ကျွန်တော်လည်းကျွန်တော်အလုပ်တွေရှုပ်နေတာပေါ့နော်ဒါပေမဲ့ तू ကတော့တားဖလို့ဖြစ်နေဆိုအဲ့တော့ဒီကားမှာလည်းပြောပြောသူ့ပထမဆုံးအစဆုံး2နာရီသာကျွန်တော်စကြည့်ဘူးလားအဲ့တော့အရှိရကားကြီးဘယ်လိုချိန်နေလဲကျွန်တော်မသိဘူးဒါပေမဲ့ဒီကားကိုပဲ emphasize လုပ်ပြီးပြောပါဆိုလို့ရှိရင်တော့ဒီကားမှာတော့ဘာပဲပြော तू တာဝန်ချေတဲ့တရုတ်ဆောင်ဖြစ်တယ်သူ့ရဲ့မျက်လုံးရောတကိုယ်လုံးတာဝန်ချေတဲ့တရုတ်ဆောင်ဖြစ်တယ်တာဝန်ချေတဲ့တရုတ်ဆောင်ဆိုတာဒီဇတ်ထဲကတရုတ်ဆောင်အတိုင်းဟောဒီဇတ်ထဲကသဘာဝဗါလဲခုနပြောတဲ့ချတ်တိတ်လေးပေါ့နော်ကလေးဘွားတွေကကြီးလာပြီးတော့ဒီကောင်မလေးကိုတစ်ဖက်သက်ချပြီးတော့ဖြစ်လာတဲ့စတိုရီတွေကတရုတ်ဆောင်အတိုင်းသူလုံနိုင်တယ်လို့ကျွန်တော်ကပြောလို့ရတာပေါ့နော်အဲ့တော့မျက်လုံးကြီးပဲတက်တက်စဉ်းစားပါဆိုရင်တော့သူ့နဲ့မျက်လုံး expression ကကောင်းတဲ့ point ချင်လေဒီမှာအများကြီးတွေ့တာပဲလေအဲ့ဒါမှတစ်ခါကျရင်လည်းငောင်းနေတာရှိမှာပေါ့ဒါပေမဲ့ဒါလေသူပေါ်ပြချင်တာဖြစ်ရင်ဖြစ်မှာပေါ့နော်အဲ့တော့တခါကျရင်တေးနေတာရှင်းရှင်းပါဘောเนาะဆိုတော့ဒါလည်းသူဖော်ပြခြင်းနဲ့ point ရှင်းဒါပေမဲ့ဟောကျွန်တော်ကတော့ဆိုင်းဆိုင်းခန့်နိုင်ရပြည့်တတ်တယောက်နေလေကိုယ့်ကိုခံစားကြည့်ပြီးတော့ဆိုတော့ဆိုင်းဆိုင်းပါလို့ကျွန်တော်ကြိုက်နေပါလေဘာလို့ကျွန်တော်သူ့ကိုကြိုက်တာဟုတ်လားအဲ့တော့ဒါပေမဲ့ဟိုရွှေရှင်ကြီးပြည့်တတ်တယောက်နေလေ trailer မပြောနဲ့ poster ပုံလေးကြည့်တာနေပဲစိတ်ဝင်စားမယ်လို့ကျွန်တော်ထင်ပါတယ်
poster design อ่ะดิตู้ရဲ့ expression တွေကိုသူတော့ရှောက်ပြထားတာအဲ့တော့ဒီ expression တွေ bee right တွေ left အဲ့ profile နဲ့တဲ့တယ်ဒီလိုပြသွားတဲ့ hard in လည်းပဲရုပ်ရှင်တွေကိုရောက်လာနိုင်တယ်ဒီလိုကျွန်တော်ထင်တာပေါ့နော်မားရင်လည်းမားပါလိမ့်မယ်ဒါတော့လုပ်တင်ပါတယ်ဘာကြောင့်ဆိုနိုင်ငံခြားမှာလည်းမိန်းမတွေကဒီ character role တွေကိုရောက်ဖို့သူတို့မစင်းရသားဆိုစင်းရသားရက်ကတည်းကသွားပြီး practice လုပ်ရတာလေဟုတ်လား ground သားဆို ground သားရက်ကတည်းကသွားပြီး practice လုပ်ရတာအဲသူလည်းဒီလိုပဲ practice လုပ်လာပြီးတော့ရိုက်လာတယ်ဆိုတော့ practice လုပ်တယ်ဆိုရရင်ဒါသူ့ကိုလေးစားရမှာလေဘာပဲသူ့အလုပ်ကိုသူချစ်တယ်လို့ပြောလို့ရတာပေါ့နော်ကောင်းပါတယ်ဟုတ်ကဲရရနော်ရိုးရှင်းစုတင်အားလုံးဟုတ်